ဒီနေ့မှာတစ်ချက်အတင်တဲ့ဖျားချင်းမွားရအောင်တဘာဝလို့ဆိုတဲ့တစ်ချင်းနဲ့ကျွန်တော်ချင်းမွားမှာဖြစ်တယ်ဒီနေ့လောကမှာဖြစ်ပျက်နေတဲ့အရာတွေများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဟာတဘာဝရဲ့အထက်မှာရပ်တည်နေတူတွေဖြစ်တယ်တဘာဝလို့နဲ့ဖျားကိုချင်းမွားနေတူတွေဖြစ်တယ်ဒါကြောင့်အဲ့ဒီကောင်းမြတ်တဲ့ဖျားကိုမျက်မှောက်ပြုပြီးတော့ကျွန်တော်တို့ရဲ့ဖြစ်ချင်းကိုပြန်ပြီးက
Yeah.
Chain eyes.